ဒီလိုတက်ခါရဲလာလာတကယ်တော့တိတ်မကောင်းပါဘူး။ဘာဖြစ်လို့ဆိုတော့ဟိန္ဒူရိယာမြန်မာနိုင်ငံမှာလူနည်းစုဖြစ်တယ်။ကျက်ကလေးနဲ့ကလေးတော့တပ်ဖို့ဝင်လေတဲ့လူတွေဖြစ်တယ်။အော်တိုဘာတရက်နေ့ကမင်္ဂလာတောင်ညွတ်မြို့နယ်တပြေကုန်းရက်ကွက်မှာရှိတဲ့ဆရိဘူနတ်မဟာဒေဝဟိန္ဒူဖျားကျောင်းမှာရခိုင်ပြည်နယ်မြောက်ပိုင်းမှာအစုလိုက်ပြုံလိုက်တက်ခံခဲ့ရတဲ့ဟိန္ဒူဘာသာဝင်တွေကိုရည်စူးပြီးဟိန္ဒူထုံးနှံတလေးအစဉ်လာတိုင်းဆူတောင်းမြေတာပို့တာတဲ့အစီအစဉ်ကျင်းပခဲ့ပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာဟိန္ဒူဘာသာရေးဗဟုအဖွဲ့ချုပ်ဖြစ်တဲ့တနန္တနဓမ္မပါဠအဖွဲ့ချုပ်ကရန်ကုန်မြို့မှာရှိတဲ့ဟိန္ဒူဘာသာဝင်တွေနဲ့အတူအသက်ခံခဲ့ရတဲ့ဟိန္ဒူဘာသာဝင်တွေကောင်းမွန်ရာဘုံဌာနတွေရောက်ကြဖို့ဆူတောင်းပေးခဲ့ကြသလိုဒုက္ခရောက်နေကြတဲ့ဟိန္ဒူမိသားစုဝင်တွေအတွက်ပါဘေးရန်ကင်းရှင်းဖို့မေတ္တာပို့ပေးခဲ့ကြပါတယ်။လက်တလောကမ္ဘာသတင်းမီဒီယာတွေထဲမှာအကြမ်းဖက်သမားတွေလက်ချက်နဲ့တည်ဆုံးသွားတဲ့ဟိန္ဒူဘာသာဝင်တွေကိုရိုဟင်ဂျာဟိန္ဒူလို့ခေါ်ဝေါ်တုံးဆွဲတာတွေရှိတဲ့အတွက်ရိုဟင်ဂျာဟိန္ဒူဆိုတဲ့အသုံးနှုန်းဆိုတာနဲ့ပတ်သက်ပြီးလက်မခံတဲ့ကြေညာချက်တစ်ခုကိုမြန်မာနိုင်ငံဟိန္ဒူဘာသာရေးအဖွဲ့ချုပ်ကဒီကနေ့ရက်စွဲနဲ့ထုတ်ပြန်ခဲ့ပါသေးတယ်။မြန်မာနိုင်ငံမှာဟိန္ဒူဘာသာဝင်တွေအစုလိုက်အပြုံလိုက်အသက်ခံခဲ့ရတာပထမဆုံးအကြိမ်ဖြစ်လို့အခုလိုဆူတောင်းပွဲကျင်းပတာဖြစ်ပြီးတစ်ဖက်ဆောင်းနှင်းရေးသားပြောဆိုနေတဲ့ကမ္ဘာမီဒီယာတွေလည်းသိလိမ့်မယ်ဆိုတာယုံကြည်တယ်လို့မြန်မာနိုင်ငံဟိန္ဒူဘာသာရေးအဖွဲ့ချုပ်ရဲ့အဖြစ်ရွေးတွင်းမှုဦးကျော်သူကပြောပါတယ်ကျွန်တော်တို့မုံတကားဆိုတာ hate speech ပေါ့ hate speech ပြန့်နှံ့နေတယ်ဘာသာတစ်ခုနဲ့တစ်ခုကြားထဲမှာဘာသာရေးချုပ်ဖြစ်တဲ့ပြည်ပခံမဟုတ်ဘဲနဲ့တောင်းတသူရဲ့ကမ္ဘာကနှလုံးသားအစိတ်ခက်ခံရတဲ့အတွက်ကြောင့်သူကဒါကိုလုပ်တယ်လို့ကျွန်တော်တို့မြင်ပါတယ်။အကြောင်းမဲ့တဲ့တက်ဖက်ခြင်းလည်းဖြစ်ပါတယ်။ဒီကိစ္စအတွက်ကျွန်တော်တို့ဒီလူတွေမြန်မာနိုင်ငံရဲ့တမိုင်းမှာဆူလိုက်ကြုံလိုက်တက်ဖက်ခံရတာပထမဆုံးဒီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ဒီအမှုအောက်ကနေဒီလိုလေးကျွန်တော်တို့ထူထောင်ပွဲလုပ်လိုက်ရင်နိုင်ငံတော်လည်းသိမယ်ကဘာလဲသိမယ်နိုင်ငံတော်လည်းသိသိလို့သိပါတယ်ကဘာလဲသိမယ်ကမ္ဘာမီဒီယာတွေလည်းတစ်ဖက်ဆောင်းရင်းပြောနေတဲ့ဟာတွေသဘောပေါက်မယ်တစ်ဖက်တလားအနေအထောက်ပြုမယ်လို့ယုံကြည်လို့ကျွန်တော်တို့ဒီပွဲကိုကျင်းပခြင်းဖြစ်ပါရခိုင်ပြည်နယ်မြောက်ပိုင်းမှာအပြစ်မဲ့တိုင်းသားတွေဝန်ထမ်းတွေနဲ့ဟိန္ဒူဘာသာဝင်တွေတည်ဆုံးခဲ့ကြလို့နှစ်စဉ်ကျင်းပနေတဲ့ဒီပွားလီပွဲတော်ကိုပျော်ပွဲရွှင်ပွဲတွေနဲ့ကျင်းပမယ့်အစီအစဉ်တွေရည်နာထားမှာဖြစ်တယ်လို့တနိုင်ငံလုံးမှာဆူတောင်းပွဲတွေကျင်းပမယ်လို့ဟိန္ဒူဘာသာရေးအဖွဲ့ကတာဝန်ရှိသူတွေကပြောဆိုနေကြပါတယ်။ရန်ကုန်ကဟိန္ဒူဘာသာဝင်တွေကလည်းအခုလိုဟိန္ဒူဘာသာဝင်တွေအစုလိုက်အပြုံလိုက်အသက်ခံခဲ့ရတာကိုစိတ်မကောင်းဖြစ်နေကြသလိုအခုလိုဆူတောင်းပေးရတဲ့အတွက်အေဂျင့်သွားလိုက်မယ်လို့ယုံကြည်နေသူကဒေါ်ဆွဆွေမြင့်မှာအရာအရာပြောမယ်ဆိုရင်တော့ဟိုတည်သွားပြီးတဲ့သူရဲ့ဝိညာဉ်ကိုလည်းကျမတို့ကအေးချမ်းတဲ့ဘုံဘဝရအောင်ဆူတောင်းလို့လည်းရတယ်ရှိတဲ့မိသားစုတွေလည်းတောကပြဘာသာများနေတာကိုလည်းအေးချမ်းမှုရအောင်လည်းဆူတောင်းလို့ရပါတယ်အခုဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကြံ့ရည်သူမိသားစုတွေလည်းတော်တော်လေးပူဆွေးတောကမှုဖြစ်နေတာကိုကျမတို့အနေနဲ့ဝိုင်းဝန်းပြီးတော့ဆူတောင်းရင်သူရဲ့အေးချမ်းတဲ့ဟိုဘဝကိုပိုင်ဆိုင်နိုင်လိမ့်မယ်လို့တော့ထင်တယ်ဘာဖြစ်လို့လဲဆိုရင်တစိမ့်တဒေတာတော့သူတို့အေးချမ်းမှုရလိမ့်မယ်လို့ကျမတို့ယူဆပြီးတော့အခုဒီပွဲလေးကိုလှုပ်ဆောင်ခြင်းဖြစ်ပါတယ်ဒီဆူတောင်းပွဲကိုကမ္ဘာတိမြန်မာတိဖြစ်အောင်လုပ်တာဖြစ်ပြီးတိုင်းပြည်ဆွဆွဲခံနေရတဲ့အချိန်မှာဟိန္ဒူဘာသာဝင်တွေကတစ်ဖက်တစ်လမ်းကနေရပ်တည်ပေးတာဖြစ်တယ်လို့ဦးကျော်သူကပြောပါတယ်အကြမ်းဖက်ဝါဒကိုလက်ကင်ထားလို့အခုလိုကိစ္စတွေဖြစ်ရတယ်လို့နိုင်ငံတော်ကအရေးယူတာတွေလုပ်ပေးဖို့လိုတယ်လို့ဦးကျော်သူကအခုလိုပြောခဲ့ပါတယ်ကိုအကျံဖက်ဝါရလက်ကင်ထားလို့သာသူတို့ဖြစ်သွားတာကျန်တဲ့ဘာသာဝင်တွေဟာအိတ်စိတ်တမျိုးမရှိဘူးအဲ့တော့လူနည်းစုတစ်ခုတည်းဟူတော့ကျွန်တော်တို့ကနောက်ဒါမျိုးမလုပ်ဖို့မေတ္တာခံဖို့ကလွဲရင်တော့ကျွန်တော်တို့ကသူတို့ပညာပေးကိစ္စတွေနိုင်ငံတော်ကလည်းသူတို့မလုပ်တဲ့ဟာတွေဥပဒေအရအေးယူတာတွေဒါတွေလုပ်ပေးသင့်တယ်လို့ကျွန်တော်ကမြင်ပါတယ်